ပလာပါရှင်တနင်္လာနေ့ထိုင်းသတင်းဌာနမနေ့ကင်းပရင်အစီအစဉ်ရဲ့အေပီလ20ရက်နေ့အတွက်နောက်ဆုံးရသတင်းတွေကိုပြပြပေးမှာဖြစ်ပါတယ်ရှင်မြစ်ကြီးနော်အချင်းထောင်တွင်ဖြစ်ပွားခဲ့တဲ့ဆန္ဒပြတောင်းဆိုမှုတွေကိုစစ်ကောင်စီဘက်ကပြစ်ခတ်ဖြုတ်ခွင်းမှုတွေလှုပ်ဆောင်ခဲ့ပြီးဒီဖြစ်စဉ်မှာနိုင်ငံရေးအကျဉ်းသား2ဦးအပါအဝင်4ဦးသေဆုံးက8ဦးတရားရရှိခဲ့တယ်လို့စစ်ကောင်စီရဲ့ထုတ်ပြန်မှုနဲ့မြန်မာနိုင်ငံလူဆန်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ရဲ့ထုတ်ပြန်ချက်တွေရသိရပါတယ်အခုလ18ရက်နေ့ညနေပိုင်းကဖြစ်ပွားခဲ့တဲ့ထောင်တွင်းဆန္ဒပြမှုကိုစစ်ကောင်စီလက်အောက်ခံစစ်သားရဲနဲ့အချင်းဦးစီးဖက်ကအချင်းရင်းများစွာတနက်နဲ့ပြစ်ခတ်ဖြုတ်ခွင်းခဲ့တယ်လို့မြန်မာနိုင်ငံလူဆန်ရာနိုင်ငံရေးအကျဉ်းသားများကွန်ရက် PPNM ကဆိုပါတယ်စစ်ကောင်စီဘက်ကတော့ဒီဖြစ်စဉ်ဟာလူကြီးချမ်းသာခွင့်နဲ့ပတ်သက်ပြီးအကျဉ်းသားတွေမကျေနပ်တာကြောင့်စုပူတောင်းကြပြီးရန်မှုတိုက်ခိုက်လာတာတွေကိုတုတ်ပြန်ဆောက်ရွက်ရတာမျိုးလို့ဆိုထားပါတယ်အကျဉ်းဦးစီးဌာနဝန်ထမ်းတွေကအဓိကယုံနှင်းနှင်းရေးလက်နက်တွေနဲ့၆လပြစ်ခတ်ပြီးဒုတ်တိုင်းတွေအသုံးပြုနှင်းနှင်းထိသိမ်းခတ်လို့ညနေ9နာရီခန့်မှာအချိန်နှင်းထိသိမ်းနိုင်ခဲ့ပြီးအကျဉ်းသား4ဦးသေဆုံးက8ဦးဒဏ်ရာရရှိခဲ့တယ်လို့စစ်ကောင်စီကထုတ်ပြန်ထားတာဖြစ်ပါတယ်ရေဖြူမြို့နယ်ပြည်သူ့ကာကွယ်ရေးအဖွဲ့တွေပူးပေါင်းလှုပ်ဆောင်ခဲ့တဲ့တွန်လိုင်းရေးရန်ပုံငွေရှာဖွေရေးအစီအစဉ်တစ်ခုကနေတနည်းနေပါကြတဲ့အထိရန်ပုံငွေခွဲနှံမရတဲ့ကိစ္စနဲ့ပတ်သက်ပြီးအငင်းပွားမှုဖြစ်နေတယ်လို့တပ်ဖွဲ့တာဝန်ရှိသူတွေကတနင်္သာရီ Time ကိုပြောပါတယ်အနာရှင်စနစ်အစိုးရတန်ရေးမဲတွေဝယ်ပြီးပါဝင်ပေးဆိုတဲ့ရန်ပုံငွေရှာဖွေရေးအစီအစဉ်ကို2023ခုနှစ်မတ်လကရေဖြူပကပရဲ့ Facebook page ကနေကြေညာခဲ့ပြီးကန်ဆမ်းမဲအစီအစဉ်ကို April 1ရက်နေ့ကနေ55ရက်ကြာရောက်ချခဲ့တာဖြစ်တယ်လို့ရေဖြူပကပအဖွဲ့ဝင်တွေစီကသိရပါဗျာအဲ့ဒီအစီအစဉ်မှာရခဲ့တဲ့ငွေကြေးတွေကိုရေဖြူပကပအဖွဲ့ဝင်တွေဖြစ်ခဲ့တဲ့ကံပေါင်းဒေတာပြည်သူ့ကာကွယ်ရေးတပ်ဖွဲ့ဝေဟင်ပြည်သူ့ကာကွယ်ရေးတပ်ဖွဲ့အလဲပိုင်းတပ်စုနဲ့ဇင်းရုံတပ်စုတွေဟာအခုချိန်ထိခွဲတန်းလုံးဝမရသေးဘူးလို့ပကပအဖွဲ့ဝင်တွေစီကသိရပါဗျာရန်ကုန်ငွေအစီအစဉ်မစတင်ခင်ကပင်ကနတွေမှာပမာဏဘလောက်သုံးမဲ့တပ်ဖွဲ့တွေကိုရခိုင်နှုန်းခွဲတန်းဘလောက်ခွဲဝေပေးမဲ့ဆိုတာတွေသဘောတူညီမှုရှိခဲ့ကြတာဖြစ်ပါတယ်ရန်ကုန်ငွေအစီအစဉ်အပြီးမှာတော့ဝင်ငွေထွက်ငွေငွေစည်ရင်းရှင်းတန်းကိုရေဖြူပကဖတောင်းဝန်ရှိသူတွေဘက်ကတစုံတရာထုတ်ပြန်ခဲ့ခြင်းမရှိသလိုတပ်ဖွဲ့တွေဘက်ကမေးတော်ကိုလည်းတိတိကျကျပြန်လည်ပြစ်ချခြင်းလိုဝမရှိခဲ့ဘူးလို့အစီအစဉ်မှာပါဝင်ခဲ့သူတွေကပြောပါတယ်အဲ့ဒီအစီအစဉ်မှာပါဝင်ခဲ့တဲ့တွန်လိုင်းရေးအဖွဲ့တချို့ကတော့ရေဖြူမြို့နယ်ပကဖအဖွဲ့ကနေနှုတ်ထွက်သွားခဲ့တယ်လို့သိရပါတယ်ရန်ကုန်ငွေပွဲပြည့်တဲ့အချိန်မှာတချို့ပကဖအဖွဲ့တွေကတပ်ဖွဲ့ကူးပြောင်းသွားတာတွေရှိတာကြောင့်ရန်ကုန်ငွေခွဲဝေပေးလို့မရဘူးလို့လည်းတနင်္သာရီတိုင်းပြည်သူ့ကာကွယ်ရေးအဖွဲ့တာဝန်ခံကိုစတာကပြောပါတယ်လုံးလုံးမြို့နယ်ကြောက်နေမော်ကြေးရွာမှာတိုက်ပွဲဖြစ်ပွားခဲ့ပြီးစစ်ကောင်စီကရေကြောင်းကနေလက်နက်ကြီးတွေနဲ့ပြစ်ခတ်တိုက်ခိုက်ခဲ့တယ်လို့ဒေသခံတွေကပြောပါတယ်မနေ့ကမော်လွယ်တနာယီခွဲဝန်းကျင်လောက်မှာကြောက်နီမော်ရွာမှာရှိတဲ့စစ်ကောက်စီတပ်နဲ့ပြူစောထီတွေပူးပေါင်းတက်ဆွဲထားတဲ့နေရာတွေကိုပြည်သူ့ကာကွယ်ရေးတပ်တွေကဝင်ရောက်တိုက်ခိုက်ခဲ့တာကြောင့်နှစ်ဖက်တိုက်ပွဲတွေဖြစ်ပွားခဲ့တာပါစစ်ကောက်စီတပ်ဘက်ကရေရက်တင်ပေါ်တစီနဲ့တိုက်ပွဲဖြစ်ပွားနေတဲ့ကြောက်နီမော်ရွာတဝိုက်ကိုရေကြောင်းကနေ60မမ81မမလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တယ်လို့ပြည်သူ့ကာကွယ်ရေးရဲဘော်တွေကဆိုပါတယ်အဲ့ဒီစစ်တင်ပေါ်ဟာလောင်းလုံးမြို့နယ်အနောက်ဘက်ကပင်လယ်ပြင်နဲ့ဒဝဲမြင့်ဝတဝိုင်းမှာအမြဲတမ်းအသင့်အနေထားပြင်ဆင်ထားတဲ့စစ်တင်ပေါ်ဖြစ်ပြီးမနေ့ကမွန်လွယ်ပိုင်းမှာတော့လက်နက်ကြီးအချက်ရည်ဆယ်ကျော်လောက်အထိပြစ်ခတ်ခဲ့တယ်လို့ဒေသခံတွေကဆိုပါတယ်နှစ်ဖက်တက်ပွဲတွေကတော့နှစ်နာရီကျော်ကြာလောက်ပြီးတဲ့နောက်မှာပြစ်ခတ်တန်နဲ့ပောက်ကွဲတန်တွေညှိသွားတယ်လို့ဒေသခံတွေရဲ့ပြောပြချက်အရသိရပါတယ်တိုက်ပွဲအတွင်းမှာစစ်ကောက်စီတပ်သားနဲ့ပြူစောထီတွေဘက်ကထိခိုက်သိမ်းဆိုးတာတွေရှိခဲ့တယ်လို့လည်းပြည်သူ့ကာကွယ်ရေးရဲဘော်တွေစီကကနေဦးသိရပါတယ်အကြမ်းမဖက်အနာဖီဆန်ရေးလှုပ်ရှားမှု CDM မှာပါဝင်တဲ့ဝန်ထမ်းတွေကိုနိုင်ငံကူးလက်မှတ်မထုတ်ပေးဖို့နဲ့နိုင်ငံကူးလက်မှတ်လာလုပ်တဲ့အချိန်မှာတခါတည်းဖမ်းဆီးဖို့စစ်ကောက်စီကလှုပ်ဝဲညွှန်ကြားထားတဲ့စတဲ့စောက်ပြန့်နှံ့လာပါတယ်မလ26ရက်နေ့ကရန်ကုန်လေးစိတ်မှာပြပောက်ကိုထွက်ခွာမဲ့ CDM ဝန်ထမ်း2ဦးဖမ်းဆီးခံရပြီးတဲ့နောက်မှာ CDM ဝန်ထမ်းတွေအပေါ်ထပ်မံတင်းကျပ်နိုင်ဖို့စစ်ကောင်စီကအခုလိုညွှန်ကြားထားတာလို့ CDM ဝန်ထမ်းအတိုင်းဝိုင်းထံကသိရပါဗျ
ဝန်ကြီးဌာနတွေအနေနဲ့ CDM လုပ်ထားတဲ့ဝန်ထမ်းတွေရဲ့ကိုယ်ရည်အချက်အလက်တွေကိုအပြီလ18ရက်နေ့နောက်ဆုံးထားပြီးထပ်မံစုဆောင်ပေးဖို့နဲ့နိုင်ငံကူးလက်မှတ်လာရောက်ရှောက်ထားတဲ့အစင်မာတင်ဖမ်းဆီးနိုင်ဖို့စစ်ကောင်စီကမတ်လ30ရက်စွဲနဲ့လှုပ်ဝဲညွှန်ကြားထားတဲ့စာတစောက်ကိုသတင်းမီဒီယာတွေကဖော်ပြနေကြတာဖြစ်ပါတယ်စစ်တပ်အာဏာသိမ်းမှုကိုမလိုလားတဲ့ဝန်ကြီးဌာနအသီးသီးကဌာနဆိုင်ရာဝန်ထမ်းတွေဟာ CDM လှုပ်ရှားမှုမှာပါဝင်ခဲ့ကြပြီးလက်ရှိအခြေထိအမျိုးသားညီညွတ်ရေးအစိုးရအင်ယူဂျီထံစည်ရင်းသွင်းထားတဲ့ CDM ဝန်ထမ်း၄သိန်းကျော်ရှိတယ်လို့လည်းသိရပါဗျ။တနင်္လာနေ့တိုင်းတရေဌာနရဲ့မနက်ခင်းသတင်းအစီအစဉ်ကိုနားဆင်ပေးခဲ့တဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။